Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေ့ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်ဒီနေ့လည်ခင်မှာတင်ပြပေးခြင်းသတင်းတွေရတော့ဗောနမြင်းချက်မြို့မှာပြစ်ခတ်ခံရလို့ပြန်လည်တော်မူသွားတဲ့ဒီပုံပုံကိစ္စနဲ့ပတ်သက်ပြီးတော့ဗောနစစ်ကောင်စီကပြည်ရက်တွေပြစ်တာပါဆိုပြီးဆွဆွဲလိုက်ပါတယ်เนาะအဲ့ဒီရဲ့သတင်းလေးတွေရဲ့နောက်ပြီးတော့ကိုစီတင်ပြပေးထားတဲ့သတင်းတွေရဲ့နောက်ဆုံးမှာတော့ရဲဘော်ရှန်လီပြောထားတဲ့ဗီဒီယိုတွေကျွန်တော်ကြည့်အောင်ဖြစ်ပါတယ်เนาะအဲ့တော့ခုမနက်မှတက်လာတဲ့သတင်းလက်လက်ဆက်ဆက်ဖြစ်တဲ့ဒီခစ်တက်ကသတင်းလေးတွေချက်လောက်ကြည့်လာအောင်เนาะတကိုင်းတိုင်းချောင်းပြည်နယ်ကတန်ခါတော်တွေကနိုင်ငံတော်တန်ခါမဟာနိုင်ကအဖွဲ့ဝင်ဝင်းနေမိတိုင်အောင်ဆရာတော်ကိုစစ်တပ်ကပစ်တက်ခံမှုကြောင့်စစ်ကောင်စီကိုပတ်တနိကုဇနာကန်ဆောင်တဲ့ဘက်ကိုစတင်ပြုလုပ်လိုက်ပြီးဖြစ်တယ်လို့မနေ့ကတရားဝင်ကြေညာလိုက်ပါတယ်မနေ့ကတရင်ထွက်တာနော်ပတ်တနိကုဇနာကန်ဆောင်တယ်ဆိုတာဟာစစ်ကောင်စီကိုတန်ခါတို့ကအဆက်ဆက်မပြုလုပ်ဖို့အတွက်တညီညွတ်တဲ့ဆုံးဖြတ်ချက်ချလိုက်တာလည်းဖြစ်ပါတယ်၂၀၀၉ကလည်းပခုတ်ကူမျိုးကတန်ခါတော်တွေကိုစစ်တပ်ကရိုက်နှက်ကျူးတုပ်ခဲ့တဲ့အတွက်ပတ္တနိကုဇနာကန်ဆောင်တဲ့ဘက်ကိုပြုလုပ်ရကလည်းရွှေဝါရောင်တော်လန်ရေးဖြစ်ပေါ်လာခဲ့ပါတယ်။ပတ္တနိကုဇနာကန်ဆောင်ရမှာတဘိမောက်ကန်ဆောင်ထိုက်တဲ့ရဟန်းတို့ကိုလက်တိတ်အောင်လက်မရအောင်ပြုခြင်းအကျိုးမဲ့ဖြစ်အောင်ပြုခြင်းနေမြဲကြောင်းကံရနေမြဲရအောင်ပြုခြင်းဆဲရင်ချင်းရဟန်းချင်းဂိုင်းခွေအောင်ပြုခြင်းဖရာကြီးဂုံကျေးစုမဲ့ကိုပြောဆိုခြင်းတရားကြီးဂုံမဲ့ကိုပြောဆိုခြင်းတန်ကာဂုံကျေးစုမဲ့ကိုပြောဆိုခဲ့ရခြင်းစတဲ့အချက်အင်္ဂါ၈ပါးရှိပြီးဝန်ကြီးတော်အရာရန်တော်တွေကအကြောင်းအရာရှိခုကြောင့်တပိတ်မှောက်ကန်ဆောင်နိုင်တယ်လို့လည်းသိရပါရရှင်။ကဲဒါတော့ဒီတန်ဃာတွေလည်းပါလာပြီဆိုတွေ့ရတာပေါ့နော်။ရွှေဝါရုံတော်လန်ရေးအစ်စ်လိုမျိုးဖြစ်သွားတယ်ဆိုရင်တော့တော်တော်ကြီးကိုစစ်ကောင်စီတို့အခြေအနေစိုးမဲ့အခြေအနေမှာရှိပါတယ်နော်။ဟုတ်ပြီနောက်ထပ်သတင်းတစ်ပုဒ်တစ်ချက်နှာထောက်ကြည့်လာနော်။ခုနောက်ဆုံးတင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့မန္တလေးတိုင်းမြင်းကြံမြို့နယ်မှာစက္ကမကြေးရွာကဆရာတော်ကိုစစ်တပ်ကပစ်ခတ်တဲ့အတွက်ကဲဖြစ်ပြန်ပြီနော်။ပြန်လည်တော်မူသွားခဲ့လို့ဒေသနေပြည်သူတွေကပြောပြပါရယ်။ဇွန်လ22ရက်နေ့ည9နာရီခွဲလောက်မှာမြင်းကြံမြို့နယ်မြို့ပလန်မောင်ရင်မောင်နဲ့စက္ကမအကြာကင်းပုံဝုတ်နေတဲ့စစ်တပ်ကစက္ကမကျောင်းဆရာတော်လိုက်ပါလာတဲ့လူမှုရေးအသင်းကားကိုပြစ်ခတ်ခဲ့တာကြောင့်ဆရာတော်ဟာပြန်လည်တော်မူသွားခဲ့တာဖြစ်တယ်လို့လည်းဒေသနေပြည်သူတွေကပြောပြပါရယ်။ဆရာတော်ကကြေးရွာကနေအရေးကြီးလူနာကိုမြင့်ချံမျိုးကိုလာရောက်ပို့ဆောင်စင်မှာပြစ်ခတ်ခံရတာဖြစ်တယ်လို့လည်းသိရှိရပါတယ်။ကားမှာလည်းလူမှုကူညီရေးအသင်းတစ်စိတ်ကတ်ထားသလိုဆရာတော်ကိုယ်တိုင်ကလည်းရှေ့ကမ်းမှာထိုင်ပြီးလိုက်ပို့တာကိုစစ်တရဲ့ကင်းမုံကပြစ်ကတ်ခဲ့တာဖြစ်တယ်လို့လည်းသိရှိရပါတယ်။စစ်ကောင်စီထောက်ခံတဲ့ Lobby Channel တွေဖြစ်တဲ့ Myanmar National Post, People Media တွေအပါအဝင်စစ် Lobby Telegram ကတော့ PDF ကပြစ်ခတ်တဲ့အတွက်ကြောင့်ဆရာတော်ဟာပြန်လည်တော်မူသွားတာဖြစ်ကြောင်းဆရာတော်ပြောင်းလဲမှုတော့ကိုဓာတ်ပုံတဲ့တို့ကလိန်လေသတင်းဖော်ပြလာတာကိုဒေသတွေပြည်သူတွေကပြောပြပါဗါးအကြမ်းဖက်စစ်ကောင်စီနဲ့စစ်လော်ဘီတွေကဇွန်လ19ရက်နေ့ကလည်းမန္တလေးတိုင်းငဇုံမြို့နယ်မှာနိုင်ငံတော်တန်ခါမဟာနိုင်ကဆရာတော်ဝင်းနေမီဒီယာဆရာတော်ကိုစစ်တပ်ကပြစ်ခတ်တပ်ဖြတ်ခဲ့ခြင်းကလည်း PDF ကပြစ်ခတ်တယ်လို့လိန်လေသတင်းဖော်ပြခဲ့ကြပြီးမှလည်းမျက်မြင်သက်သေဖြစ်တဲ့ကံ30ဆရာတော်ကြီးကစစ်တပ်ကပြစ်ခတ်ကြောင်းထုတ်ဖော်ပြောဆိုခဲ့ပြီးတဲ့နောက်မှာဖြစ်စဉ်အမှန်ပေါ်ပေါက်ခဲ့ပါတယ်ရှင်ကဲဒီမှာတော့ဘယ်လိုမျိုးဖြစ်မလဲတော့မသိဘူးเนาะလောလောဆယ်တော့တက်သေးပြီးထွက်လာသေးတယ်ထွက်လာတယ်ထွက်လာမှပဲဒီ PDF တွေမလုတ်ចောင်းရှင်းပြနိုင်မှာပဲအစီအပြီမှာပေါ့เนาะဒါမှမဟုတ်ဒီမှာသူတို့တစ်ဖက်သက်ဆွဆွေးနေကြရပါเนาะအဲ့တော့ဒီပုဂိုးဆရာတော်ကိစ္စနဲ့ပတ်သက်ရင်တော့ဒီကန်သုံးစင်းဆရာတော်ကတကယ်ပေါ့တက်သည့်ရှိရှိမှိန်လိုက်လို့ပေါ့เนาะခုလောက်ထိသူတို့တော်တော်ရှက်ကွေးသွားဖြစ်ပါတယ်ရခိုင်တရင်တဘောကိုတင်ဆက်ပေးကြပါမယ်။ရခိုင်ပြည်နယ်အမ်းမြုံနယ်အနောက်ပိုင်းတိုင်းစစ်တနာကျုံနပခရဲ့ရှေ့ကစခန်းဖြစ်တဲ့ဂဇူကန်တောဟင်းတောင်ပြူဟာကုန်းကိုအေအေကအပြည့်အစုံတက်ခိုက်သိမ်းပိုက်လိုက်တယ်လို့စစ်ကောင်စီရဲ့စစ်ရေးသတင်းမြေကမြန်မာခေတ်သစ်မီဒီယာကိုပြပြပါရယ်။ဇွန်လ23ရက်နေ့မနက်9နာရီကျော်အချိန်မှာအမ်းမြုံနယ်ဂဇူကန်တောဟင်းတောင်ပြူဟာကုန်းစခန်းနဲ့အနောက်ပိုင်းတိုင်းစစ်တနာကျုံတို့ကိုအဆက်အသွယ်လုံးဝပြတ်တောက်သွားခဲ့တယ်လို့စစ်ပဲ့သတင်းမြေကပြပြပါရတယ်။အဲဒီတောဟင်းတောင်ပြူဟာကုန်းကိုအေကမလာနောက်ဆုံးဘက်ကနေစတင်ပြီးထိုးစစ်ဆင်တိုက်ခိုက်ခဲ့တာဖြစ်ပြီးဇွန်လ23ရက်နေ့မှာတောဟင်းတောင်3လောက်ကြာနော်စစ်ကောင်စီတိုင်းစစ်တနာကျုံအကြားမှာဆက်သွယ်ရေးလုံးဝပြတ်တောက်သွားခဲ့တာဖြစ်တယ်လို့လည်းသိရှိရပါတယ်။အေစစ်ရေးသတင်းမြေကလည်းဘုံမှုချုပ်စစ်ဦးစင်းနေတဲ့အမ်းမြုံနယ်ကစုကိုင်တောဟင်းတောင်ပြူဟာကပင်မကုန်းနှစ်ခုစလုံးကိုအာရခတက်တော်ကမနေ့ကမနေ့၈နိုင်အချိန်လောက်မှာတိမ့်ပိုက်လိုက်ပြီဖြစ်တယ်လို့လည်းပြောပါရယ်လက်လက်ခဲနဲ့စစ်သားအလောင်းအများအပြားကိုရရှိထားပြီးလက်ရှိမှာရှင်းလင်းလုဆောင်နေရလို့လည်းပြောပါရယ်ရှင်ဟုတ်ကဲ့ဒါတော့ခစ်တက်ကတင်ဆက်ထားတဲ့သတင်းလေးဖြစ်ပါရယ်နော်နောက်ထပ်ကျွန်တော်တို့ဒီကိုစီတို့ထိုင်းနိုင်ငံမှာဒီအားရစရာပေါ့နော်ဒီတော်လိုင်းရဲ့တက်ဖွဲ့ရဲ့အတွက်သူတို့ဘာလဲလို့တစ်ချက်လောက်ကြည့်လာအောင်နော်ကျလာပါခင်ဗျတော်နေဆာလာဒီနေ့ဒီမှာပစ္စည်းတွေရုံးမှလာပြီးတော့လူလာတော့ဒါကျွန်တော်မကွေးသားဥဆောင်တဲ့ကျွန်တော်တို့စမုပကံအဖွဲ့ဝဲရနေပြီးတော့ပြည်သူတွေထူထမ်းလိုက်တဲ့ဒီမှာပစ္စည်းအဓိကတော့ဘာလဲဆိုတော့
ဟိုတလောကကျွန်တော်ရှင်းနေသွားချိန်မှာမကွေးသားပါသွားအတွက်ရဲဘော်တွေကျွန်တော်ဖုန်းတွေမဲနိုင်ပေးရမှာသူတွေ့ခဲ့တယ်အဲ့တော့သူကလည်းဒီမှာရဲဘော်တွေကိုနောက်ခေါက်တွေကျွန်တော်သွားတဲ့တိုက်ရင်းတွေမှာအဲ့လိုမဲနိုင်ပေးလို့ရအောင်ပစ္စည်းလေးအလူခံပေးလာတယ်။ဒါကြီးဘေးကအလူခံလာတယ်ရဝဘံဘောကသမုပကံဘံဘောအသမုပကံဘံဘောကအဲ့တနေရာလေးရပေါ့ဟုတ်ကဲ့ဟုတ်ကဲ့အားလုံးတို့မှာပါရပစ္စည်းတွေအားလုံးမြင်လိုက်ဒီမှာလက်ပတ်နာရီတွေနော်ဒီမှာလက်ပတ်နာရီတွေဘလူးလူးနည်းနည်းချက်ပြီးဒါဘလူးလူးနည်းချက်တွေဒေါ်လိုင်းဖွဲ့အတွက်တော့သုံးဝင်မှာနော်နော်ဒီမှာဒါရီတို့ဘာလို့ကအော်ဘတ်နော်ပါဘတ်တွေပြီးရင်ကျိုးတွေဒီမှာတော့ဒါမီးချစ်တွေပေါ့နော်ဒါတော့လည်းမှာကလေးသုံးရအောင်လို့ဒီမီးချစ်တွေကောင်းတယ်မီးချစ်တွေပြီးလို့ရှိရင်ဒီမှာကဒါရှူသေးဘူးဟုတ်လားဟုတ်တယ်ဒီမှာဒါကတော့မျက်နှာလေးနဲ့ဟာလေးပေါ့နော်မျက်နှာလေးဟာမျက်နှာလေးတော့ပါတယ်စကင်ခဲလို့ရတယ်ဒါကတော့အဲတော့ဒီမှာကလေးတွေဟင်းသားပါ냐ရှာလို့ရတော့ငါများကျိုးနော်ပြီးလို့ရှိရင်အဲ့တော့အလူမြက်ဘယ်လောက်လဲနေအလုံးမောလူမြက်ဒီမှာယူရရဒီဘန်နာဒီဇင်းဆောက်လို့ယူပါနော်ကော်တယ်ဆိုသူ့ရဲ့ရတဲ့ဆိုဒီမှာဒီဘက်ကလိုက်ဇင်းဆွဲပြရတယ်ဒီလိုမျိုးပေါက်တာပေါ့နော်။ဒီကတပန်းက30ရက်။ကဲလူငယ်ကတော့ကျွန်တော်အဆအဆုံးမပြတော့ပါဘူးနော်။ဒီမှာအားရစရာကြီးနော်။ပစ္စည်းပစ္စည်းတသေးလေးအဆအဆုံးစကင်ခဲအဆအားလုံးကပြီးသူကလူပေးကြတာပေါ့နော်။တကယ်ပဲအားရစရာကောင်းပါနော်။ဒီမှာဆိုလဲပတ်စံတဲ့လူတွေကလည်းမနှဲဘူးနော်။ဒီမှာတယောက်ကို50 40တွေမနှဲဘူးပေါ့နော်။ Okay ကျွန်တော်နောက်ထပ်ပေါ့နော်။ဒီဒီဘိုးကြီးနေမျိုးစင်တို့ဘာလုပ်နေလဲတခြားလောက်ကြည်လာနော်။ဟုတ်တာ။ချမ်းမြေတောင်ပိုင်းဘက်ကလော့ဒီအပိုင်းတပ်ဖွဲ့တွေပြင်ထန်ဖြစ်ပေါ်နေတဲ့ဒီဆိုင်နောင်ဝဒီပတ်ဝန်းကျင်တခွင်ကဟိုပြေးရွာတရားမှာရောက်နေတာဖြစ်တယ်အဲဒီပပလေးမှာအစီချမ်းပဲတပ်တွေရဲ့တပ်စခန်းတွေကြီးတယ်အဲဒီမနေ့အတန်ငြိမ်နေတာဖြစ်တယ်ပြီးကြတဲ့ရပိုင်းတရားတောက်လျှောက်ဒီပတ်ကျော်လုံးကအဲဘွဲတွေမင်းထဏံဖြစ်တယ်အဲတော့ကျွန်တော်တို့ဒေါ်လိုင်းတပ်ဖွဲ့တွေရဲရင်တော့စစ်တူရဲကောင်းတွေကအစစ်ကျမ်းဖက်တပ်တွေထိန်းချုပ်ထားနိုင်တယ်လို့သူတို့ကြွေးကြော်နေတဲ့နေမြေထဲမှာပဲနေရာမှာပဲအပုံပေါ်တင်နေကျွန်တော်တို့ဒီမှာစီးရီးလေးကျင်ခဲ့တာဒီမှာပဲပြက်ခတ်စင်တွေကိုပတ်တိုက်ရင်းနဲ့ကျင့်ပြင်းရင်းနဲ့ကျင့်မြေပြင်မှာပဲတိုက်ပွဲဝင်တဲ့ခါတွေပြက်ခတ်မှုလေးကျင်ခဲ့ကြတယ်သူတင်နန်းဆင်းပွဲကိုဒီနေရာမှာကျွန်တော်တို့ရဲရင်တော့ဆောင်ရွက်နေတာဖြစ်တယ်။စစ်ဝေးစာအပြည့်စုံနော်။ဒီနေ့ကညရာကနန်းဒီပါပေါ့။ဒီနေ့ဆင်းပြီးပြီ။အပတ်လည်းလုံမျိုးကြီးကင်နိုကင်းရှင်တွေထွက်နေရယူထားတဲ့တပ်ပေါင်းဝင်အသစ်ဖြစ်နေတယ်။အခုကြပြဆရာတားသခင်လည်းလာပြီးတော့အပိစကားပြောနေတယ်။ကျွန်တော်ကအတို့လုံး20ပြည့်ရလူတန်းပြီးခဲ့ပြီးတက်ဆင်ပြီးခဲ့ပြီးတော့အမှားစကားပြောပြီးဖြစ်တယ်။ဆိုတော့ပြောချင်တာကတော်လိုင်းကြီးတက်မှာပါဝင်ပြီးတော့ရဲရင်ရဲ့ဂျူပန်းတပ်ပေါင်းဝင်နေတဲ့ဒီစီမီကျွန်တော်တို့မျိုးဆက်တွေညီနောင်ညီမငယ်တွေဟာတကယ်ကိုခက်ခဲကြမ်းတမ်းတဲ့ဘဝတွေကိုရင်ဆိုင်ပြီးတော့အဆောက်အအုံအရာကိုဆွန့်လွတ်ပြီးတော့သူတိုက်ပွဲဝင်ဖို့မဖြစ်မနေဖက်စစ်အကျန်းဖက်အမြင့်ပြတ်မှအကျန်းဖက်ဖက်စစ်တက်အမြင့်ပြတ်မှသူတို့ရဲ့အနာဂတ်တာယာမယ်ပြည်ထောင်စုအနာဂတ်ငြိမ်းချမ်းမယ်ဆိုတာကိုယုံကြည်ပြီးတော့သူတို့နဲ့တိုက်ပွဲဝင်ဖို့သူတို့ကြိုးစားနေကြပါတယ်အခုမှသူတို့ဒီမှာယူနီဖောင်းတို့ကြည်ကားအုပ်ထုတ်တို့အပြည့်ပြည့်ပြည်သူရဲ့ပံ့ပိုးမှုနဲ့ရလာအစောကာလဆိုရင်အဲ့ဒါလည်းမရှိဘူးအင်ဂျင်တော်မှအရက်အင်ဂျင်တော်လုံးလုံးမရှိဘူးတစ်ချေတွေနဲ့တစ်ပိုင်းဒီချက်တွေနဲ့တစ်ပိုင်းတိုက်နေကြအခုဘာဖြစ်လဲဆိုတော့ professional regional defense ပေါ့ဒေသကာကွယ်ရေးပြည်နယ်ကာကွယ်ရေးတပ်တော်တွေဖြစ်လေသူတို့ထဲကတစုတစ်ဖွဲ့ကရောက်သွားမှဖြစ်တယ်အဲသူတို့ထဲကတစုတစ်ဖွဲ့ကပဲပြည်ထောင်စုကာကွယ်ရေး federal democracy နော် federal union defense army ပေါ့အကြခင်မှာဖွဲ့တည်လာဖို့ဤသားတွေရှိပါတယ်။အဲကျွန်တော်ဘာဆက်လို့မလဲလို့ပြည်သူကမေးမယ်ဆိုရင်ကျွန်တော်အနေနဲ့ကတော့ရောစေအသက်ရွယ်ရတော့လကောင်းချီနေရတော့လကောင်းမြေပြင်မှာရဲဖို့နဲ့တန်းတူပြေးလွှားတိုက်ပွဲဝင်နိုင်စွာမရှိပါနဲ့။လိုအပ်တဲ့စီမံခန့်ခွဲမှုဦးဆောင်မှုတာဝန်ခံမှုတာဝန်ယူမှုကိုတော့စစ်ဖက်ပိုင်းဆိုင်ရာမှာတာဝန်ထမ်းဆောင်ဖို့ပြင်ဆင်ထားပါတယ်။ဆောစောပြောခဲ့တဲ့ Federal Union Defense ArmyFUDA ဆိုတဲ့ညီတဲ့နာမနဲ့ဥပဒေနဲ့အညီရသညီရေးဆိုတာတော်လကောင်း ERO ဒေါ်လိုင်းတက်ဖွဲ့ကြီးတွေကတော်လကောင်းစနစ်ကြတာနဲ့စုဖွဲ့ဆွေးနွေးတိုင်ပင်အနာဂတ်လမ်းကြမြေပုံနေနဲ့အညီဖွဲ့စည်းပုံအခြေခံဥပဒေနဲ့အညီစနစ်တကျနိုင်ငံလုံးဆိုင်ရာတတ်တော်ကြီးတစ်ခုဖြစ်ဖွဲ့စည်းမယ်ဆိုရင်တော့ကြရရရတာဝန်ပါဝင်ကြည့်ပြီးဖို့ကျွန်တော်အသင့်ပြင်ထားပါတယ်အဲ့တော့ရောက်လျာမှာလေသတိတွေကိုဒီနေ့တက်ရမယ်မကြခင်တိုင်းပါနိုင်သွားပြီးတဲ့အချိန်မှာနိုင်ပြီးရှိဆိုလက်နေတိုင်းချပြီးတက်သွားလို့မရဘူး။ပြည်အောင်စုကြီးတရားလုံးကို power gap
အာနာလီဟန်နဲ့မျိုးဖြစ်မသွားအောင်အုပ်ချုပ်ရေးကာကွယ်ရေးခြေကန်စီးပွားရေးရင်းနှီးမြှုပ်နှံမှုပြည်သူပြည်သားဘဝတွေရဲ့ဘေးကင်းဘေးပါဝေးကွာတဲ့အုပ်ချုပ်စီမံခန့်ခွဲမှုဓာရီကိုဆက်လက်ဟန်ချက်မပြတ်ထိန်းသိမ်းနိုင်စွမ်းရှိဖို့ရဲဘော်တို့ကကြာရနာတာဝန်ကိုကျေပွန်ရမှာဖြစ်တယ်။မဖြစ်မနေလိုအပ်တာကတော့ဒီပြည်တော်စုကြီးကိုတခြားသောအိန္ဒိယနိုင်ငံတွေအင်အားကြီးအိန္ဒိယနဲ့တရုတ်နှစ်ခုကြားထဲမှာနေရတဲ့ဒီနိုင်ငံဒီပြည်တော်စုကြီးကိုပြည်တော်စုတရားလုံးအေဂျင့်တရားကိုကာကွယ်နိုင်စွမ်းရှိတဲ့ပြည်တော်စုကာကွယ်ရေးတပ်တော်ကြီးမဖြစ်မနေတို့တွေဖွဲ့စည်းရမှာဖြစ်တယ်။ဒါမဖြစ်မနေဖွဲ့စည်းရမယ့်ပြည်တော်စုကာကွယ်ရေးတပ်တော်သို့သော Federal Union Defense Army မှလည်းပဲရဲဘော်တို့စစ်ပီစစ်မေတို့ပါဝင်ဆက်လက်ထမ်းဆောင်ကြရမှာဖြစ်တယ်။ဒါမှဖက်စစ်ဂျမ်ဘက်စစ်တပ်ကြီးကိုဖယ်ရှားပြီးတော့ချိနေမိသား Ministry Defense Ministry ဒီ Operating System ကြီးကိုရဲဘော်တို့ဆက်လက်လဲပတ်နိုင်မှကမ္ဘာအလယ်မှာနိုင်ငံတစ်ခုဖြစ်ချုပ်ချာအာဏာမပြတ်ဆက်လက်တည်တတ်နိုင်မှာဖြစ်တယ်။ဒါကိုသူတို့ရှင်းပြပြီးကျွန်တော်တို့အားလုံးအသင့်အစ်ပြင်ဆင်ထားကြပါမယ်။ဟောဒီကနေ့တင်ပြကျင်တာကကျွန်တော်တို့တွေဒီဖက်စစ်ဂျမ်ဘက်တက်ကတနင်္ဂနွေလုံးအနှံ့ထိမ့်ချုပ်ထားပါတယ်လို့တွေးကြော်ထားတဲ့မင်းအွန်လိုင်းစစ်တက်ရဲ့ဘေးနားမှာတည်းစစ်တင်တန်းလစ်ကျင်ခဲ့တယ်စစ်တင်တန်းဆင်မွေပြုတ်လုခဲ့တယ်ကျွန်တော်ကိုယ်တိုင်ပြင်ပြမှာရောက်ခဲ့တယ်ဒါကိုကြည်ကြည်အဖြစ်ဖက်စစ်ဂျမ်ဘက်တက်ဟာသူ့စခန်းထဲကနေအပြင်ကိုလုံးဝမထွက်နိုင်ဘူးမထွက်ရဲတော့ဘူးဆိုတော့တက်တယ်လည်းဖြစ်တယ်လို့ပြည်သူတိုင်းသားဒေသခံအားလုံးဟာတော်လိုင်းကြီးကျွန်တော်တို့ဘက်မှာရှိပြီဖက်စစ်ဂျမ်ဘက်လက်ပါစီတွေကိုနှိမ့်နှင်းချေမှုမှုပါဝင်ကူညီပေးနေတယ်ဆိုတော့သက်တည်လဲဖြစ်တယ်ပြည်သူထောက်ခံမှုရတယ်ပြည်သူတွေရဲ့ကြားမှာစီးလေးကျပြည်သူတွေရဲ့ရှေ့မောက်မှာပဲစစ်တပ်တန်းစင်ဖက်စစ်ဂျမ်ဘက်တက်တွေကကျွန်တော်တို့လက်တကန်းနှမိုင်းกว่า3မိုင်กว่าမှာသူတို့ရှိတယ်သူတို့မသိဘူးအဲ့တော့နိုင်ငံတကာကိုဒီပုံရိပ်ကိုပြသကြင်တာဖြစ်ပါတယ်အဲ့တော့ကျွန်တော်ကိုပါဝင်ပူပေါင်းကူညီပေးခဲ့တဲ့မိတ်ဆွေအားလုံးဒီကနေ့အုတ်ထုတ်20လှူဒန်းရမှာတိုင်းချက်တိုင်းရာချီပြီးတော့လှူဒန်းရမှာပါဝင်ခဲ့ကြတဲ့တူချင်းတယောက်ချင်းတစ်ဖွဲ့ချင်းဆိုပုံကအားလုံးကိုကျေးဇူးတင်ကြောင်းကျွန်တော်ဒီနေ့ကပြောချင်ပါတယ်โอเคดาราบวยนี่မျိုးစင်ဘောเนาะရှမ်းပြည်နယ်ဘက်ရောက်နေတဲ့ပီလိုဖိုင်ဖြစ်ပါတယ်เนาะအားရစရာပါเนาะဟုတ်ပြီနောက်ဆုံးမှာတော့ကျွန်တော်တို့ရဲဘော်ရှမ်းလေးပြောထားတဲ့ပြီတစ်ချက်လောက်ကြည့်လောက်เนาะဒီနေ့အချောင်းကိုပြောမှာဖြစ်ပါတော့ကျွန်တော်ပြီးပါတယ်ကျွန်တော်ကင်ပြည်နယ်အချောင်းကိုမပြောဖြစ်တာကကင်ပြည်နယ်နဲ့ပတ်သက်ပြီးတော့လက်ရှိအခြေမှာသူကပျောက်ကြားပုံစံမျိုးပေါ့ပျောက်ကြားစစ်ကိုပဲဆင်သွင်းနေတာကျွန်တော်တို့တွေ့ရတယ်ဆိုတော့ဒီနယ်မြေထဲမှာရှိတဲ့ကျွန်တော်ရဲဘော်ရှမ်းဘက်တွေနဲ့အရင်ဆက်တွေ့ရပါဒီကနေ့လည်းကျွန်တော်စကားပြောဖြစ်ပါတယ်ရေခဲပါပဲရေခဲပေါ့တို့ပေမဲ့ကျွန်တော်တို့ရေခဲမဟုတ်တဲ့ကျွန်တော်တို့တက်မှရှိအဲ့ဒီတက်မှကတော့တက်မှငါဆိုတော့တက်မှငါအကြောင်းကိုကျွန်တော်အရှိဗီဒီယိုကလစ်ဒီမှာပြောဘူးလေကျွန်တော်ရဲ့မိဘတွေနှမိအုံးမဲ့ထင်ပါတက်မှတွေထဲမှာကျွန်တော်ရဲ့နှစ်သက်ဆုံးကတော့တက်မှငါကျွန်တော်တို့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေကိုဝေထုတ်ပေးတဲ့နေရာပြီးတော့ BBLA ကိုစတင်ပေါက်ဖွားစေခဲ့တဲ့နေရာပြီးတော့ ABSD ရဲ့စတဲ့ကျွန်တော်တို့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်အသီးသီးကိုကျွန်တော်တို့ပြုစုပြောထောင်ခဲ့တဲ့နေရာဆိုရင်လည်းမမှားပါဘူးဗျ။ဒီကနေ့ချိန်မှာတော့တက်မှငါကမပြော smooth စကားတစ်ခုဒီနေ့ထွက်လာ။ကဲ။ဘာများလဲမသိဘူး။တကယ်တမ်းတက်မှခုနှစ်ခုအပြီးပြီးမှာကျွန်တော်တို့တက်မှငါကရန်ကိုတန်တိတ်။သူတို့မဖြစ်မနေထုတ်ပြန်ရမယ့်အချက်တွေကိုပဲသူတို့ရဲ့တက်မှရဲ့တရင်မှုကသူကိုယ်တိုင်ပြောဆိုတာသူတိုင်ထုတ်ပြန်တာကိုကျွန်တော်တို့သတိထားပြီးတော့ကျွန်တော်တို့တွေ့ရမှာ။ဟုတ်။သူဘာပြောနေလဲ။သူပြောနေတာကရှင်းပါ။အကြမ်းဖက်စစ်တက်နဲ့လက်တွဲနေတဲ့ BGF အမြီပြောင်း KNU က KNU ကိုဖင်ပုတ်ခေါင်းပုတ်လုပ်နေပြီဆိုတဲ့အတန်မျိုးကိုတိတိကျကျသူကရန်ဟုတ်ကဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်မိပါတယ်အရန်ကိုစိတ်ဝင်စားမှချင်းနေပြီးကင်းနေမင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ကတော်တော်လေးထိမိတဲ့ရဲဘော်တူဖြစ်တဲ့ဆိုတော့ကျွန်တော်ဆက်ပြီးတော့ပြောပါအောင်လက်ရှိကင်းပြည်တယ်မှာတိုက်ပွဲပေါ်ဆောင်လို့မရတဲ့ကြီးမားတဲ့အခက်ခဲက EGF စောချစ်သူဦးဆောင်တဲ့ KNU ပေါ့သူရဲ့ပေါင်းပါတစ်ဖွဲ့ကြောင့်ပဲကျွန်တော်ပြောချင်ပါတယ်ဒီကောင်ဝေးတပွဲဝင်တယ်ဘလောက်ထိပဲအင်အားရှိနေပါစေဘလို့မျိုးပဲသူတို့တွေစိတ်သက်ပြင်းထန်နေပါစေကင်းပြည်နယ်မှာကင်းရဲ့အမိတ်ကိုနားထောင်ရပါလေကျွန်တော်ပြီးပါပြီဒါကကျွန်တော်အမှန်တရားကိုပြောနေတာကျွန်တော်တို့ပြည်သူ့ကောင်ဝေးတပွဲဝင်အီယာအိုလက်နက်ကင်တွေရဲ့အောက်မှာသူတို့နဲ့မဟာမိတ်အတင်တန်ပဲရှိပါတယ်ကျွန်တော်တို့ကိုယ်ပိုင်လှုပ်ရှားနိုင်တဲ့အခြေအနေဘာတစ်ခုမှရှိမနေပါဘူးမှန်တယ်နော်ကျွန်တော်ရေးပါတယ်တကယ်လို့အဲထောက်ပြစရာဝေဖန်စရာရှိတယ်ဆိုလဲကျွန်တော်ဗီဒီယိုကွန်မန့်မှာရေးပေးခဲ့ပါဆက်ပြီးတော့ကြည့်ကြည့်အောင်ကျွန်တော်တို့BGF KNU ကပထမဦးဆုံးတဘောတူညီမှုကိုလုပ်ခဲ့တာကဘသူလို့တင်လဲကျွန်တော်ရဲ့ရေပေါ်လေး KNU နဲ့စတင်ပြီးတော့တဘောတူညီကလုပ်ခဲ့တာအဲ့ဒီတဘောတူညီချက်ကဘာလဲဆိုတော့ကရင်ချင်းချင်းစစ်မတိုက်ဘူးဆိုတော့ဂျင်းဆိုတာက KNU ကလုပ်လိုက်တာမဟုတ်ဘူး BGF ကထည့်လိုက်တဲ့ဂျင်းနောက်မှာစပလင်အောင်ပါသွားသေးတယ်ဗျာဒါနဲ့ပတ်သက်ပြီးတော့တမဟာငါနေမြေမှာအခြားသောခေါင်းဆောင်ကရင်ခေါင်းဆောင်အသီးသီးနဲ့တွေ့ဆုံပြီးတော့
ကရင်နေမြေမှာကရင်ချင်းချင်းစစ်တိုက်မှုမရှိဘူးစစ်မတိုက်ဘူးကွာဆိုတဲ့သဘောတူညီချက်ကိုကနဦးအရယူခဲ့တယ်ဒါကိုရယူခဲ့တာကဘာရွေချင်းတယ်လားအချမ်းစီတာအချမ်းစီရှိနေလဲဆိုတာကိုသိတဲ့သူကသိတယ်ဒါပေမဲ့တိကြီးနဲ့ခံလိုက်တဲ့သူကလည်းပြောစရာလေးအများကြီးပြန်တိကြီးနဲ့ခံလိုက်တဲ့သူတွေကမချောင်းလေဒီကအဖြစ်ကတော့ဝီချောင်းပါကျွန်တော်ရေးပြပါဆိုတော့ကင်းနေမြေမှာအင်းလက်နက်ကင်အဖွဲ့ဈေးမှလွှဲရင်မြည်တိလက်နက်ကင်အဖွဲ့ဈေးမှမရှိခဲ့ဆိုတဲ့မူကိုစောပါဦးချပေးကြတယ်ပြီးတော့စောပါဦးရဲ့မူလေးချက်ကိုတစ်ချက်ပို့ပေါင်းမိရတယ်ကျွန်တော်ရေးပြပါဟာစောပါဦးရဲ့မူလေးချက်ကိုတစ်ချက်ထပ်ပေါင်းနေဟေးရဲ့ရှမ်းလေးဘာလဲကျွန်တော်ပြီးခဲ့တဲ့ဗီဒီယိုကွန်မန့်တစ်ခုကိုကျွန်တော်ပြန်ပြီးတော့မှတ်ရလို့အဲ့သူဘာပြောလဲဆိုတော့ကရင်နေမြေအတွင်းထဲမှာရှိတဲ့ကရင်ကာစီနိုယုံကိုကရင်ကလွှဲလို့မြည်သူမှမပိုင်စေရဆိုတဲ့ကွန်မန့်လေးပါကျွန်တော်ဒီ comment လေးကိုကြည့်လိုက်တဲ့အချိန်မှာတကယ့်ကိုကျွန်တော်ရည်မိပါတယ်ပြုံးမိပါတယ်မှန်လားမမှန်လားမှားနေတာဆိုတော့ကိုတော့ကျွန်တော်ရည်မိပါတယ်ပဲပြန်သုံးသက်ပေးပါကျွန်တော်တို့တက်မှ9တက်မှ6တက်မှ9အဓိကလို့ကျွန်တော်ပြောရအောင်တက်မှ9ခုထဲမှာအဓိကကျွန်တော်တို့တိုက်စစ်ကိုပုံဖော်ခဲ့တဲ့နေရာတွေတို့ပြမတက်မှ9မှာလဲလဲအကွဲကွဲတွေနဲ့ကျွန်တော်တို့ပုံစံမျိုးစုံတွေကြားရတယ်ကျွန်တော်ပြည်သူ့ကော်မတီတက်ဖွဲ့ဝင်တော်များများဆိုတာကကျွန်တော်အာဏာပါဏာပြောတာပါအကုန်လုံးနှီးပါကတက်မှ9နေမိတဲ့ကနေပြီးတော့ကျွန်တော်တို့ခွာပေးလိုက်ရတဲ့အချိန်นี่ဒီအချိန်นี่ကိုကျွန်တော်ရဲ့မိဘတွေသိမှာပါမသိသေးဘူးဆိုရင်လည်းပဲကျွန်တော်ရဲ့အရှိတ်ကဗီဒီယိုကလစ်မှာပြန်ပြီးတော့နေတာကြည့်ပေးပါကျွန်တော်ကင်းနေမြင်နဲ့ပြောမယ်ဆိုရင်ကျွန်တော်အနေနဲ့ဒီထားပြီးတော့ဆက်ပြီးတော့ပြောပေးပါမယ်ဟုတ်ပြီခင်ရင်ချင်းချင်းစံပိုက်ဘူးဆိုတဲ့ဒါပေါ့နော်သဘောတူညီချက်ကိုကနန်ဦးချင်းထည့်လိုက်ပြီးတော့အခုချိန်မှာ BGF စောချစ်တူနဲ့အပေါင်းပါတွေဟာစစ်ကောင်စီရဲ့ဂျမ်းမဖက်စစ်တက်နဲ့ပေါ်ပေါ်ထင်းနေဘူးပေါင်းနေတာကိုမြောက်ရီတိုက်ပွဲမှာကျွန်တော်တို့တွေ့ခဲ့ရပြီးသွားရင်ကွန်ကရစ်ကိုလွယ်လွယ်ကူကူပြန်ပေးလိုက်တာကိုကျွန်တော်တို့တွေ့ရမယ်ပြီးသွားရင်ကျွန်တော်တို့သိမ့်ပြထားတဲ့နှစ်ခွန်ငါးကို BGF တွေတက်ဆွဲနေရာယူခဲ့တာကိုကျွန်တော်တို့ထပ်ပြီးတော့တွေ့ရမယ်ဒါအပြင်ချာတော့နေရာဒေသတွေမှာဂျမန်ဖက်စစ်တပ်တွေကိုလိုက်လံပို့ဆောင်နေတာတွေပြီးတော့လက်နက်ခဲယံပို့ဆောင်နေတာတွေနောက်ဆုံးရိတ်ခါပါပို့ဆောင်နေတာတွေပြီးတော့သူတို့ရဲ့ရောက်ဖတ်တွေကိုသူတို့တွေကဝင်းရံကာရှန်ပြီးတော့သူတို့တွေစကြောင်းထိုးခိုင်းတဲ့ပုံစံတွေကိုဒီကနေ့တက်မှာငါးကဟုတ်ပြန်ချင်ညာပေါ်ထုတ်ခဲ့တာ။ဟုတ်ဒါဆိုရင်ဘာလို့ဘာဆက်လုပ်ကြ။ကျွန်တော်တို့ကရင်နယ်မြေတဲမှာအများဆုံးသောပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေရှိတဲ့နေရာပြီးတော့တကယ်ကိုအင်အားကြီးပါတယ်ဆိုတဲ့စစ်ကြောင်းမျိုးတွေရှိတဲ့နေရာဥပမာ Lion Battalion စစ်ကြောင်းလိုမျိုးနောက်ထပ် Cobra Column စစ်ကြောင်းလိုမျိုးပဲ။ပြီးတော့အဲ့ဒီအောက်မှာရှိတဲ့အထူးကွန်မန်ဒိုအဖွဲ့တွေကတကယ်ကိုစစ်ရေးပြေးဝနေတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေပြီးတော့နိုင်ငံတကာကအလှရှင်တွေကနောက်ဆုံးသောလက်နက်တွေကိုတပ်ဆင်ခဲ့တဲ့နေရာစနိုက်ပါဆိုရင်လည်းဘာစနိုက်ပါလိုချင်လဲကျွန်တော်ရည်မိပါတယ်စနိုက်ပါမှာညကြီးညကြီးစကော့ဆိုရင်လည်းဘယ်နိုင်ငံရစကော့ကိုလိုချင်တာလဲရောက်ပို့ပေးခဲ့တဲ့ကျွန်တော်တို့ရဲ့ပြည်သူဒံပေါက်စားခြင်းရင်ဒံပေါက်ပို့ပေးခဲ့တယ်ကျွန်တော်တို့ရဲ့ပြည်သူပီဇာစားခြင်းလည်းဆိုပီဇာဟမ်ဘာဂါဆိုဟမ်ဘာဂါပို့ပေးခဲ့တယ်ကျွန်တော်တို့ရဲ့ပြည်သူမွေးနေ့ကိတ်ခွဲခြင်းပါလေဆိုတော့မွေးနေ့ကိတ်အပြင်ရေခဲမုတ်ပါတော်တွင်အထိလိုက်ပို့ပေးခဲ့တယ်ကျွန်တော်တို့ရဲ့ပြည်သူKFC ချက်ချော်စားခြင်းနဲ့ဆိုရင် KFC ချက်ချော်ပို့ပေးခဲ့တဲ့ကျွန်တော်တို့ရဲ့ပြည်သူဒါကကျွန်တော်တို့ရဲ့ပြည်သူဟာလက်ရှိတော်လန်ရေးမှာအကဲကိုတောင်းဝင်အခြေဆုံးညီတိလူတွေတောင်းဝင်မကြေနေပါသေးညီတိခေါင်းဆောင်တွေခေါင်းဆောင်ဖူပိုင်းပေါ့ရောက်နေရောညီတိအဖွဲ့စည်းတွေပုတ်တိုက်နေပါစေအချုပ်အနေချက်တွေရှိနေပါစေခဏိချိန်ထိကျွန်တော်တို့ပြည်သူတောင်းဝင်ကြေးတာညီကြီးလက်ခံလွှဲလွှဲဝအောင်လုံးဝမလွှဲနိုင်ကျွန်တော်အမှန်တရားပဲကျွန်တော်ပြောကျွန်တော်တို့အခုစားသုံးနေတာတွေကျွန်တော်တို့အခုပြနောက်ဆုံးပါဗျာကျွန်တော်တို့စားခြင်းနဲ့ကွန်းရဟုတ်လားကျွန်တော်တို့စားခြင်းနဲ့မုတ်ပဲတေးရစားပြည်သူကအခုချိန်ထိကျွေးမွေးနေတာဟုတ်ဒီလောက်ထိုင်းနိုင်ငံနဲ့ area ကြီးမားဆုံးထိဆက်ထားတဲ့ကရင်နယ်မြေပြီးတော့ထိုင်းနိုင်ငံအတွင်းထဲမှာရှိတဲ့အလုပ်သမားတူတွေကျွန်တော်တို့စပေးရှောင်းမိသားစုတွေအင်အားလုံးနဲ့အရင်နဲ့ထောက်ပံ့နေတဲ့ကရင်ပြည်နယ်ကခဏချိန်ထိရှင်မတိုးနောက်မဆုတ်ဖြစ်နေတာကလက်ရှိ BGF ကြောင့်ဖြစ်ပါKNU ရဲ့မပြတ်သားမှုတွေသူတို့ဘာကိုမပြတ်သားတာသူတို့ဘာကိုစောင့်နေတာလဲဆိုတာကိုတော့ KNU ရဲ့လူကြီးအတိုင်းဝိုင်းတွေကထုတ်ပြန်ကြေညာပါလိမ့်မယ်။ဒါဆိုရင်တော့ဘရုဆော့ရော့နီကတော့အများရန်သူပြောနေကြအာတက်ဖွဲ့ခြင်းနေဆိုတော့နောက်ဆုံးသူထုတ်ပြန်ကြေညာခဲ့တာကဘာလဲဆိုတော့ကရင်နေမြေတွင်းထဲမှာစစ်ဘေးရှောင်ပြည်သူပေါင်းအတန်းအထိသူတို့ခေါ်ယူစောင့်ရှောက်ထားရတဲ့အခြေအနေတန်းဆောင်လေးနော်။ကျွန်တော်လက်ရှိရှိနေတဲ့အခြေအနေလူပေါင်း9000ထိတော်မှသူတို့ကတင်ကျွေးထားတဲ့အခြေအနေမျိုးပုံစံသူပြောခဲ့တာရှိတယ်ကျွန်တော်တို့ကင်းနေမြေနဲ့ထိစပ်နေရာတွေမှာစပေးရှောင်တွေကိုဘယ်သူမင်းကျွေးထားတာလဲဘယ်သူတင်ကျွေးထားတာလဲဆိုတာကျွန်တော်ရဲ့မိပါတယ်ပို့ပြီးတော့သိပါကျွန်တော်တို့လက်ရှိဒီအခြေအနေတွေကိုဘယ်လိုပြုပြင်ပြောင်းလဲမလဲ
ကျွန်တော်တို့ဘလို့မှနလန်မထူနိုင်တဲ့စစ်ရှုံးကောင်စီအကြမ်းဖက်စစ်တပ်ကိုကျွန်တော်တို့လွယ်လွယ်လေးလုံးလို့ရပါရဲ့နဲ့ကျွန်တော်တို့အခုချိန်မှာပြူတစ်ပြူတစ်လေးဖြစ်နေကြတဲ့အကြောင်းအရာကိုကျွန်တော်မိပါတွေကြည့်နေကြီးနဲ့အသေးချားနေမယ်လို့ကျွန်တော်လည်းထင်နေကြကျွန်တော်လည်းအရန်ကိုသေးရနေလုံးဝကိုကြဆင်းနေပြီဘလို့မှကိုနလန်မထူနိုင်တော့တဲ့အချိန်ဒီမှာကျွန်တော်တို့ရဲ့ထိုးစစ်ကြီးစဖို့ရနည်းနည်းလေးပဲလိုပါတော့တယ်ကျွန်တော်မိပါတွေဒီနောက်ထပ်သက်တည်တစ်ခုကိုကြည့်ကြအောင်စရာစစ်ကြောင်းကြီးကလုံးဝကိုမရှိတော့ဘူးအရှိမလားကျွန်တော်ပြောပြီးသားအောင်စရာစစ်ကြောင်းဆိုတဲ့နာမည်ကိုအလံပြူလားမသိဘူးတော့ဘောမင်းနဲ့စာရင်းနဲ့မဖားပါဘူးတော့ကျွန်တော်တခါပြောခဲ့ဘူးတဲ့ပြီးပါရင်ထက်ကြည့်အောင်အဲ့ဒီတဲမှာရှိတဲ့အဲ့မှာဖက်စစ်တက်ကစစ်ခွေးတွေကသူတို့ကလုံးဝကိုတက်ပြေးဖို့အတွက်အမျိုးမျိုးတာစုနေကြတယ်ခွေးအမိတ်ကိုခွေးတွေကငင်းဆန်လို့မရတဲ့အခြေအနေမှာသူတို့ကအောက်မှာရှိတဲ့ရဲဘော်တွေကိုအတင်းကျပ်ဖိအားပေးနေတာကိုဖတ်ပြီးတော့တွေ့လိုက်ရတာအဲ့ဒီမှာရှိတဲ့ရဲဘော်နှစ်ဦးကကဲကိုဒရမ်မာကားဆန်တဲ့ပုံစံလေးကိုသူတို့ကခင်းခဲ့တယ်အဲ့ဒါဘာလဲဆိုတော့သူတို့ကနှစ်ယောက်တည်းနဲ့လက်နဲ့လေးလက်ကိုတည်ပြီးတော့ဂျပန်စပိန်လေးကိုနေအဲ့ဒီဂျပန်စပိန်လေးရဲ့ဟန်တယ်မှာပြပနေမှာပေါ့နော်ကျွန်တော်တို့ဒီပေါ့ဖိုက်အိပေါ့ဖိုက်အဖြူရောင်လေးကိုကျွန်တော်တို့ကတုတ်ထောင်းလေးနဲ့ထောက်ပြီးတော့စပိန်လေးမှာစပိန်လေးမှာအလံပြူလေးထောင်ပြီးတော့အဲ့စပိန်လေးနဲ့နေပြီးတော့ထွက်ပြေးခဲ့တဲ့အချိန်လေးဒါပြသူတို့ကသူတို့လူမျိုးပေါ့နော်လင်းဝင်ဖို့အတွက်ဟိုကဂျပန်ဖက်စစ်ခွေးစီကနေပြီးတော့ကျွန်တော်တို့ထွက်ပြေးလာတော့အောင်စက်စတောင်းကထွက်ပြေးလာတဲ့အချိန်လေးသူတို့လည်းတော်တော်လေးကိုခဲပါဒီနေ့သူတို့ရဲ့အင်တာဗျူးကိုကျွန်တော်ကြည့်လိုက်တဲ့အချိန်မှာသူတို့ရဲ့ဘာလို့မလဲဒါဟေးကိုတာသူတို့ရဲ့ပုံစံလေးကိုလည်းမြင်တဲ့အချိန်မှာသူတို့ကလည်းဒါအချင်းသာမိတဲ့စိတ်တွေတခုတော့ပေါ်သွားပါဘာလို့လဲဆိုတော့ကျွန်တော်တို့ရဲ့ပြည်သူတွေနဲ့ကျွန်တော်တို့ရဲ့လက်ရှိပေါ့နော်ဒါပြည်သူကဝေးတက်ဖွဲ့ဝင်တကယ်စိတ်နေစိတ်ထားကိုအချို့တိတဲ့သူတွေရှိတယ်ဒါပေမဲ့သူတို့ကကျွန်တော်တို့အလင်းဝင်ဖို့အတွက်သူတို့အလက်ချလက်နက်ချဖို့အတွက်ခွင့်ရင်းမရနေတာတွေလည်းရှိတယ်ဒါတော့ခွေးချင်းခွေးကြံကြံနေတဲ့ကောင်တွေကတော့တဖွဲ့ပေါ့ဒါပေမဲ့သူတို့အားမဒါမှမဟုတ်စစ်သားစုဆောင်ခံရတဲ့လူတွေစစ်မှုထမ်းဥပဒေအောက်မှာပေါ့နော်မဖြစ်မနေဒီထဲကိုဝင်လိုက်ရတဲ့အခြေအနေမှာအခုအချိန်မှာတော့လူငယ်တွေကကျွန်တော်တို့ပြည်သူ့ကော်မတီဝင်နေစီကိုကျွန်တော်အလုံးနဲ့ရင်းနဲ့လက်နဲ့ချနေတာတွေကျွန်တော်တို့ဒီကိပြပြနေကြီးဖြစ်တယ်ဗျဟုတ်ပြီအဲ့တော့ကျွန်တော်တို့ကော်လာကော်လန်စစ်ကြောင်းပေါ့ဗျအဓိကပြောချင်တာကလားကျွန်တော်တို့ရဲ့ပြည်သူအဲ့ဒီလက်နဲ့တွက်ဘတ်ငွေ9000စုချင်းနေလိုက်တယ်ကျွန်တော်ပြီးပါတယ်ဟုတ်ပြီကျွန်တော်တို့ဒင်းစင်ထဲမှာကျွန်တော်တို့တွေ့ရမှာကတော့ကျွန်တော်ကော်လာကော်လန်ကတော့စုချင်းငွေဘတ်9000ပေးလိုက်တယ်လို့အဲ့ဒီမှာတပုံနဲ့တော့ပေါ့ဗျထားတော့ကျွန်တော်တွေ့ရမှာဖြစ်တယ်ဗျကျွန်တော်ပြောချင်တာကအဲ့ဒီဘတ်ငွေ9000ကလည်းပဲကျွန်တော်တို့ပြည်သူပေးထားတဲ့အစံဒီတော့လမ်းရေးမှာကျွန်တော်တို့ပြည်သူနဲ့လွတ်တာတခုမှမရှိဘူး။အဲ့တော့အခုချိန်မှာပြည်သူတွေရန်ကုန်နာကျင်နေရတဲ့ပြည်သူတွေစိတ်ထဲမှာတနှုန်နှုန်ဖြစ်နေတဲ့ကရင်ပြည်နယ်အရေးကိုဦးစားပေးဆောင်ရွက်ဖို့အတွက်ကရင်ပြည်နယ်ရဲ့မဟာထိုးစစ်ကြီးကရင်ပြည်နယ်ရဲ့စစ်စင်ရေးကြီးကိုပြည်သူတွေအားလုံးစောင့်စားနေတဲ့အချိန်တွေလို့ကရင်ပြည်နယ်ထဲမှာရှိတဲ့ KNU, KNLA ပြီးတော့ပြည်သူ့ကဝေးတပ်ဖွဲ့ဝင်တွေအားလုံးပူးပေါင်းပြီးတော့စီစဉ်ဆောင်ရွက်ရမယ့်အချိန်နဲ့ရောက်ရှိနေတဲ့အကြောင်းကိုကျွန်တော်ကထပ်ဆောင်ပြီးတော့သတိမိမှဆိုလို့ကျွန်တော်ပြောပြတာပါ။အားလုံးသောထောက်ပံ့ငွေအားလုံးသောလက်နက်တွေနဲ့အရာရာအကုန်လုံးကပြည်သူကထောက်ပံ့ထားတာပါအဲ့တော့ပြည်သူလိုချင်တဲ့ကျွန်တော်တို့လူမျိုးမှုတွေပြည်သူလိုချင်တဲ့အောင်ပွဲတွေကိုကျွန်တော်တို့ခေါ်ဆောင်ပေးရမှာကလက်နက်ကန်ထားတဲ့ကျွန်တော်တို့ကာကွယ်ရေးတပ်ဖွဲ့ဝင်အားလုံးမှတာဝန်ရှိပါဟုတ်နောက်ထပ်ဒီပုံကိုထပ်ပြီးတော့ကြည့်ကြအောင်အချမ်းမဲ့ဖက်စစ်တပ်ကပြီးခဲ့တဲ့ဂျပန်အတွင်းမှာပဲနိုင်ငံတော်အဆင့်တန်ခါနိုင်ကဆရာတော်တဦးကိုတောင်းကိုပြစ်ပြီးတော့ကျွန်တော်တို့ကတပ်ဖြတ်ခဲ့တဲ့အကြောင်းဒီအကြောင်းမှလည်းပဲအရှိမဆိုရင်မျိုးမျိုးလိန်လေတဲ့သူ့ရဲ့သူ့ရဲ့ကားဒရိုက်ဘာကိုရုပ်သံဗီဒီယိုပေါ့ဗျာအာသူတို့ရဲ့မြားပါရမြမတန်ရုပ်သံဗီဒီယိုအားလုံးတွေ့ပြီလားနော်ကားဒရိုက်ဘာကိုကျွန်တော်ပြည်သူ့ကော်တက်ဖွဲ့ဝင်နေပြစ်ခတ်လို့ဒီစားတော့တိတ်ဆုံးသွားပါတယ်ဘာညာဆိုပြီးတော့ထုတ်ပြန်တယ်အာနောက်တစ်ရက်မှကျတော့လုံအောင်ကိုလိန်ညာလို့မရတဲ့အခြေအနေပြီးတော့တက်ရှင်ကျန်ရစ်ခဲ့တဲ့ဆရာတော်ကမှန်တရားဖက်ကနေပြီးတော့မှန်ကန်ပေါ့ဗျာစကားပြောလိုက်တဲ့အချိန်မှာသူတို့ရဲ့အချက်ဗျံမြန်ကွဲအချက်ဗျံမြန်ကွဲလုံးကလုံးဝဖုတ်ပြီးလို့မရတော့တဲ့အခြေအနေမှာဇော်မဲလုံးကိုနိုင်ဝန်ခံခဲ့ရတဲ့အခြေအနေအဲ့ဒီအခြေအနေဖြစ်ဖြစ်ပြီးတော့ငားချက်တော့မကြဘူးအခုငင်းချံမှာကျွန်တော်တို့ဆရာတော်တစ်ပါးဖြစ်တဲ့ဥက္ကဋ္ဌကိုလည်းပဲပြည်ပြတ်လိုက်ပါအဲ့တော့ဒီဖြစ်စဉ်မှာလည်းပဲလက်ရှိအချိန်မှာငင်းချံဘလက်တိုက်ကားကိုသူတို့တွေဆွဆွဲထားပါတယ်အဲ့တော့အဲ့လိုတေယူပတ်ဆောင်ရင်ရင်ပေါ့အဲ့ဒီရင်ကိုကျွန်တော်လေ့လာကြည့်လိုက်တဲ့အချိန်မှာဒါပေါ့ဥက္ကဋ္ဌကိုတိုင်းမောင်းလာတာကိုကျွန်တော်တို့တွေ့ရတာဖြစ်တယ်ပြီးတော့ရင်ရဲ့ပေါ့နော်ဆိုင်းဘုတ်ကိုကြည့်လိုက်တဲ့အချိန်မှာလည်းနမပြားကလည်းဝါယောင်ဖြစ်တယ်ဆိုတော့ဒီကိစ္စကတော့ပထမလို့ရောင်းဟောသူတို့ပြောလို့မရတော့အာဆတ်ဒီစီကမောင်းလာလို့ဖြစ်တယ်ဆိုတာတို့လို့မရတော့ဘူးပြီးတော့ကျွန်တော်ထူးခြားချက်ကိုပြပြပေးပါမယ်အဲ့ဒါဘာလဲဆိုတော့မြင်းညံဘလိုက်တိုင်ကားကိုဥဆောင်နေတဲ့ဘုံမောက်ဘုံမိုက်ခဲကိုထိုက်ကကျွန်တော်နဲ့တငယ်ချင်းရင်းကြီးပါဆိုတော့ဒီနေ့မှာကျွန်တော်ဘုံမိုက်ခဲကိုလမ်းမေးလိုက်တယ်ငယ်ချင်းရေဒီကိစ္စကဒီလိုတော့ဖြစ်နေပြီတငယ်ချင်းဘလို့လဲပါညာကျွန်တော်ကသူကနေပါကျွန်တော်တို့လောက်တာလောအောင်ပုံကိုကိုရှမ်းလေးတယ်အဲ့တော့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဒါတို့တွေအင်တာဗျူးလုပ်ကြမယ်ပြီးတော့မင်းရဲ့ပေါ့နော်အရှင်းလင်းထုတ်ပြန်ချက်ကိုကျွန်တော်တို့ပြည်သူတွေရဲ့ပေါ့ရေဘက်တွေကိုပြန်ပြီးတော့တင်ပြပေးမယ်အဲ့ဒီကကျွန်တော်ကိုအချိန်တရက်လောက်ပေးပါဦးပြီးတော့သူကနေပြီးတော့ကျွန်တော်ဗီဒီယိုဖိုင်တက်တေတွေပို့ပေးအောင်ပြီးရင်ကျွန်တော်တို့ဝေဝေဆက်သားချစ်ရမယ်ပြီးတော့ဂျမဖက်စစ်တက်အချက်ပွဲမယ်အကြောင်းတကယ်ဗျာကဲနော်ဟုတ်ပို့ကဲဝရှမ်းလေးအဲ့လိုလိုချစ်ပါလေတစ်ချိန်အချိန်တစ်ချိန်တော့မပေါ့ဘူးဗျချိန်ခံများစွာဖြစ်နေတာဟုတ်ပြီလက်ရှိဖြစ်ဖြစ်နေတဲ့ခင်းကျင်းတွေကိုကျွန်တော်ကြည့်မယ်ဆိုမြန်မာနိုင်ငံတွင်းထဲမှာရှိတဲ့တန်ငါတော်ရဲ့အဓိက
ဥဆောင်တန်ဃာတော်တွေကိုသူတို့ကစည်ရေးပြစ်မှတ်ထဲမှာထည့်သွင်းနေပြီလားဆိုတဲ့ချက်ကျွန်တော်တို့ဒါကိုစဉ်းစားဖို့လိုအပ်နေတယ်ကျွန်တော်တို့နိုင်ငံတော်အစင်တန်ဃာနိုင်ငံကဆရာတော်ကြီးကိုပြစ်တက်ခဲ့မှုဟာလေပဲအဲ့ဒီဆရာတော်ကြီးကတစ်ချိန်ကနောက်နေ့စတိမအာနာတိုင်းတဲ့အချိန်မှာကျွန်တော်တို့ရဲ့ဓမ္မဘတ်တော်သားဘက်ကနေပြီးတော့ထုတ်ပြန်ကြေညာချက်ကိုလည်းထုတ်ပြန်ခဲ့တာရှိတယ်ဟုတ်ပြီဒီထုတ်ပြန်ကြေညာချက်မှာလက်ရှိအချိန်မှာသူတို့ကကလေစားခြေခဲ့ပြီးတော့ရှေ့မှာရှိုးအောင်အွန်လိုင်းရှင်းနဲ့ပတ်သက်ပြီးတော့တန်ဃာအပားမြောက်များစွာကိုသူတို့ပြစ်တက်ခဲ့တယ်ကျွန်တော်တို့အခက်ကိုဖြစ်မှန်ကိစ္စတွေလည်းရှိတယ်ပြီးတော့မြို့လေကောင်မှာတန်ဃာနှစ်ပါးကိုကျိုးနဲ့တုတ်ပြီးတော့ရိုက်နှိုက်ခဲ့တဲ့ဖြစ်စဉ်အဲ့ဒီဖြစ်စဉ်ဖြစ်ပြီးတော့ရှေဝါယောင်တော်လှန်ရေးကြီးစတင်ခဲ့တဲ့အချိန်လေးလက်ရှိချိန်မှာအဲ့လိုမြို့အခင်းချင်းမှုမဖြစ်ဖို့ကိုလည်းပဲဒီတကူဂုရုကြီးကိုယ်တိုင်ဒီကိစ္စကိုမေ့ပစ်ဖို့ဒီကိစ္စကိုတီးခံလိုက်ဖို့ပြောဆိုနေတာကိုအော်ဘွယ်တွေ့ရတာပါအဲ့ဒါကြောင့်ကျွန်တော်အစ်မပြောဘူးလေဓမ္မတရားကိုကဘာကိုပတ်ပြီးတော့ဟောနေတဲ့သူတွေကအာရမဘက်ကလိုက်ပြီးတော့ဒီလိုမျိုးလေတံမျိုးဖတ်ရဲတဲ့ဂုံတိတ်ခအကျင့်တီလာအင်တန်ကိုရှားတယ်ကျွန်တော်တို့မြန်မာနိုင်ငံရဲ့သမိုင်းဆောက်ထဲမှာမှတ်ထားရမယ်ရတယ်ကောင်းတော့ကောင်းတယ်အဲ့ဒါပါလေကျွန်တော်တော်လန်ရှိမှအဖြူမဲတွေတက်တက်ကိုကိုမြင်ရတယ်ဓမ္မနဲ့ဓမ္မနဲ့အာရမကဘယ်သူကလောက်တယ်ဘယ်သူကဘာလို့ဆိုတာကျွန်တော်တို့ပြေချာမြင်ရအခုချိန်မှာတော့လော့ကောင်ကြီးကတောင်းပြီးတောင်းပေါ်နေတာပါတက်ပြီးတော့ကြည့်ကြည့်အောင်အဲ့ဒီတီတကူဆရာတော်ကြီးပါဗျာတီတကူခုလူကြီးပါတီတကူခုလူကြီးပဲကျွန်တော်ပြောပါမယ်ဟောမစီရီကစီကျွန်တော်တို့မြန်မာနိုင်ငံတွင်းမှာစံလေးတပူဝယ်ဖို့တော့မှအချိန်ဒီအဆင့်လုံးဝအဆင်ပြေတော့တဲ့အချိန်မှာစကွဲစားနေရတဲ့အချိန်ဒီမှာသူတို့တွေကခင်းမျိုးစုံနဲ့ခုံပေးရက်နေတဲ့အဲ့ဒီဂူရုကြီးကသူ့ရဲ့ကျမ်းမာရေးအတွက်ထိုင်းမှာတောင်မှအမေရိကန်ချက်ကပ်လုပ်ဖဲနဲ့ဆွစ်ဇာလန်မှာသွားပြီးတော့အမေရိကန်ချက်ကပ်လုပ်ဖဲတဲ့တရားကြမှုအလွန်ကောင်းတစ်ဖက်ကတည်သွားတဲ့သူကိုကြတော့ကျမ်းမာဖက်စစ်တက်ကပြစ်တက်လိုက်လို့တည်သွားတဲ့ဆရာတော်ကိုကြတော့ဩမင်းတို့ကိုခွင့်လွှတ်လိုက်ပါမင်းတို့ကိုတီးခံပေးလိုက်သူကြတော့ပြေမှာကြောက်လို့ထိုင်းမှာတော့ medical check မလုပ်ဘူးထိုင်းမပြောနဲ့ကြာမြန်မာနိုင်ငံတွင်းမှာအားဆေးရုံနေအများကြီးပဲလေကျွန်မဖက်စစ်တက်မှာလည်းဆေးရုံနေအများကြီးရှိတာပဲမြန်မာနိုင်ငံတွင်းမှာဆေးရုံလည်းသူတို့ဆေး medical check မလုပ်ဘူးထိုင်းမှာလည်းမလုပ်ဖက်နဲ့ Switzerland အထိသွားပြီးတော့ medical check လုပ်မယ်လို့ဟုတ်ကို၌ကြတော့ပြေမှာကိုကြောက်ပြီးတော့မြစ်စင် medical check လုပ်နေတယ်အခြားဆရာတော်တိတ်သွားတာကြတော့မင်းတို့ခွန့်လို့ပေးလိုက်ပါဆိုတော့ကျွန်တော်ကြည်ပဲကြည်လိုက်တော့မယ်ဗျာ3ရက်နေမနက်7နာရီမှာအပီးတက်တိုက်ခိုက်တိမ့်ပိုက်လိုက်ပြီးဆိုတဲ့တဲ့င်းနောက်တဲ့ဝန်တာဆရာတခုကတော့ကျွန်တော်တို့ရခိုင်ပြည်နယ်အတွင်းမှာရှိတဲ့ငပလီပေါ့ဗျာငပလီနဲ့အနီးမှာရှိတဲ့မက်ဆင်လေးစိတ်ကိုကျွန်တော်တို့အရခတ်တက်တော့အေကထပ်မှန်သိမ့်ပိုက်လိုက်ပါလေဗျာဆိုတော့ဒီတက်ခက်သိမ့်ပိုက်မှုကိုသူတို့ဟာလေးရကြစီစဉ်ခဲ့တာဟုတ်ပြီကျွန်တော်တို့သူတို့ရခိုင်ရစစ်မျက်နှာတခုခဲကိုဖွင့်ထားတာဟုတ်ပြီကျွန်တော်ရမိပါတယ်နေရာစုံမှာသူတို့စစ်မျက်နှာဖွင့်ထားတယ်ဘလို့မှကုတ်ကံပြီးတော့ဘလို့မှပြန်ပြီးတော့ဗျာအတက်ကင်ပြန်လုံးလို့မရတဲ့အခြေအနေကိုဘီဂျက်နန်ချက်ကျေဘူပြွာအရန်ကိုကြောက်စရာကောင်းလက်နဲ့ချနော်လက်နဲ့မချရင်အကုန်လုံးညောင်းနေပုံစင်းလက်နဲ့မချရင်အကုန်လုံးပက်လက်မျောဘောလုံးပေါ့လုံးဝကိုအရှင်မထားလက်နဲ့ချရင်တော့ဗောသူတို့ကတကယ်ကောင်းကောင်းမွန်မွန်တွေးပြစုခဲ့တာအရှိကဗီဒီယိုကလစ်တွေမှာကျွန်တော်ရမိပါတယ်တွေးရှိမှာဖြစ်ပါတယ်ဟုတ်ပြီသူတို့မှာပြွာမြောက်စီမံဂိမ်းကြီးကိုသူတို့တွေတကဘာလုံးကအချို့တော့သူတွေဘလိုမျိုးသူတို့ဝေဖန်နေပါစေအာအချို့တော့ဖွဲ့စည်းပြီးဘာစာတွေပဲထုတ်ပြန်နေပါစေရခိုင်ပြည်နယ်တစ်ခုလုံးမှာအကြမ်းဖက်ဖက်စစ်ခွေကင်းစင်ရမယ်ဆိုတဲ့စီမံကိန်းကြီးကိုအကောင့်ထဲပေါ်နေတာအာရခတက်တော် AA ဆိုတော့အာရခတက်တော် A ကခဏချိန်တိအောင်ဝဲတွေကိုစတိုက်ရယူနေတာပါကျွန်တော်ကြည့်ပါတယ်ဒီသတင်းတွေနဲ့ပတ်သက်ပြီးတော့ကျွန်တော်ရဲ့မိဘတွေအားရကျင်းနေမယ်လို့ညွှန်လင့်ပါတယ်နောက်လာတဲ့ဗီဒီယိုတွေကိုဒီတက်ပုံအောင်စူးစမ်းနေပါတယ်ကျွန်တော်ဝေဖန်ကြံပြုတ်ချက်များကိုလည်းကျွန်တော်တလေးစားနဲ့โอเคဒါကတော့ရေဝရှန်လေးရဲ့ဗီဒီယိုဖြစ်ပါတယ်နော်โอเคဒီတဲ့နေရတော့အများကြီးပဲပေါ့နော်အစားဆုံးကြည့်ပြီးသားလည်းအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအာဒီနေ့လည်းလောက်ကြမှာကျွန်တော်တို့ဒီတဲ့ပုံနဲ့ပြန်တွေ့ကြမှာနော်